အဲ့တော့ Git ကခုနပြောတဲ့ version control software တခုပေါ့နော်အဲ့တော့ तू က free ဖြစ်တယ်ဘာလို့ Git ကိုတုံးလဲပေါ့နော်တခြား version control software တွေရှိသေးတယ်ဒါပေမဲ့ Git က free ဖြစ်တယ် open source ဖြစ်တယ် distributed system ရှိတယ်သူ့ကိုတုံးခြင်းအပြင် complete history နဲ့ tracking capability အပြည့်အဝရတယ်ပေါ့ပတ်စံပေးတယ် enterprise version တွေယူပဲဆိုရင်တခြား feature တွေအများကြီးပို့ရမယ်ပေါ့ teamwork အနေနဲ့လုပ်တဲ့ same file ကိုတုံးလို့ရတယ်ခုနပြောလို့ပဲ same file ကိုဘယ်လိုတုံးမလဲဆိုတော့ခုန server ရှိတယ် server ကနေ copy ယူလိုက်တယ်အဲ့ copy ကိုကိုယ့်ရဲ့ folder ပုံစံမျိုးပေါ့နော်ဒီမှာကျတော့ terminology က repository လို့ခေါ်တယ်ပေါ့နော်ကို repository မှာကို copy လုပ်ထားတယ်ပြီးရင်အဲ့ copy လုပ်ထားတဲ့ file ကိုပဲတုံးတယ်ပြီးရင်ကို changes လုပ်ပြီးတော့ရင်အဲ့ central server ကိုပြန်ပို့ပေးလိုက်တယ်အဲ့တော့ခုနပြောတဲ့ Git ကိုတုံးပြီးတော့ repository တွေလုပ်တဲ့အခါမှာအပိုင်း၄ပိုင်းပါတယ်ပေါ့နော်ပထမဦးဆုံးကကိုအလုပ်လုပ်တဲ့ကိုယ့်ရဲ့ local directory ပေါ့ local directory ကဒီ computer မှာလည်းဖြစ်နိုင်တယ်လို့ online ကိုယ့်ရဲ့ repository အောက်ထဲမှာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့မှာကိုကြိုက်တာရေးလို့ရတယ်ကုတ်မှမဟုတ်ဘူးပေါ့နော်ဒါ software development တွေ software developer တွေကနေစပြီး popular ဖြစ်လာတယ်ဆိုပေမဲ့ research paper တွေရေးတယ် report ရေးတယ်ဘာ document ပဲရေးsystem ကိုတုံးပြီးအလုပ်လုပ်လို့ရတယ်နောက်တစ်ဆင့်အနေနဲ့ဒီ changes တွေလုပ်ပြီးတော့ဆိုရင်ကျွန်တော်တို့ပို့ပေးလိုက်တဲ့နေရာရှိတယ်အဲ့ဒါကို staging area လို့ခေါ်တယ် local repository ကိုမရောက်သေးဘူးကားမက်တိုင်လိုမျိုးပေါ့နော်စောင့်နေတဲ့အချိန်အဲ့အချိန်မှာ review ပြန်လုပ်လို့ရတယ်changes လုပ်ထားတယ်အကုန်အဆင်ပြေတယ်ဆိုရင်ကျွန်တော်တို့ပို့ပေးလိုက်တယ်ပေါ့နော် local repository ကို local repository ကျတော့သူက central server မရောက်တယ်ကိုယ့်ရဲ့အပိုင်မှာရှိသေးတယ်သူကအဲ့ကနေတစ်ဆင့်ထပ်ပို့ရင် central server မှာ main project ထဲရောက်သွားတယ်နော်အဲ့လိုအဆင့်ဆင့်သွားတယ်ဒါအခုနပြောထားတဲ့နေရာပဲပေါ့နော်ကိုယ့်ရဲ့ document မှာ changes တွေလုပ်ပြီးသွားရင် working area နေရာကနေပြီးတော့ staging area ကိုပို့လိုက်တယ်ဒီ changes တွေကို review လုပ်ဖို့ပေါ့နော်အဲ့ကနေပြီးတော့မှ local repository ကိုရောက်သွားတယ်ပြီးရင် central repository ကိုပြန်ရောက်သွားတယ်ဒါလည်းအလားတူပဲဥမာဆိုရင်ညာဘက်မှာ4000ကွက်နဲ့ repository ရှိရပေါ့ဘယ်ဘက်ကနေ file 1 2 3ကိုကျွန်တော်တို့ပို့လိုက်တယ်ဒီ repository ရောက်သွားတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ file 1 2 3ကိုပဲဆက်ပြီးတော့အလုပ်လုပ်တယ်ပြီးရင် file 4နဲ့ file 5ထပ်ထည့်ပြီးရင်နောက်တစ်ခါထပ်ပို့တယ်ဆိုရင် version 2ဖြစ်သွားတယ်ပေါ့နော်ဒီ concept ကိုပဲနောက်တနည်းနဲ့ပြန်ပြထားတာပေါ့နော်အဓိက version control လုပ်ရတဲ့ဟာဆိုကိုတယောက်တည်းလုပ်ရင်ဒါကိုအကုန်သိတဲ့အတွက်ကြောင့်မို့ဒီ version control လောက်ကြီးလုပ်စရာမလိုဒါပေမဲ့ teamwork နဲ့လုပ်တဲ့ချိန်ကျတော့ version control သူများ changes လုပ်ထားတာပါလဲကို changes လုပ်ထားတာပါလဲဒါတွေအကုန်လုံး track လုပ်ဖို့က version control တုံးရင်ပို့ပြီးအဆင်ပြေတယ်ပေါ့သူရဲ့ idea central repository ရှိတယ်အဲ့မှာကျွန်တော်တို့ developer A developer B ဒါမှမဟုတ်လဲ research team ဆိုရင်researcher A researcher B ပေါ့နော်အဲ့လိုရှိတယ် developer A မှာလဲ repository A local repository ရှိရပေါ့နော် developer B မှာလဲ repository B ရှိရသူတို့နှစ်ယောက်စလုံးကဒီ central repository ကနေပြီးတော့မှ central repository ကနေပြီးတော့မှ data တွေကိုသူ့ထဲကို clone လုပ်လိုက်တယ် local ထဲကိုပြီးရင် तू ကအလုပ်လုပ်တယ်လုပ်ပြီးတော့မှ तू က commit ဆိုတော့လမ်းပြီးတော့ပို့လိုက်တယ်ဆိုရင်ဒီ central repository ကိုရောက်သွားမယ်ပေါ့နော်ပြီးနောက်တစ်ခုကဒီ developer ပြီးလဲအလားတူပဲ तू ကနေပြီးတော့ central repository က file တွေကိုယူတယ် तू မှအလုပ်လုပ်တယ်ပြီးရင်ပြန်ပြီးပို့ပေးတယ်အဲ့ပို့ပေးပြီးတော့မှ central repository မှာနောက်ဆုံး version အနေနဲ့ထားကြတယ်ပေါ့နော် comment line အနေနဲ့တည်ကျင်တယ်ဆိုရင်ဒီမှာသူ့ရဲ့ comment လေးတွေဥပမာပြထားကျွန်တော် comment မတုံးလဲရတယ်ဆိုတော့ဒါတွေနားလဲစရာမလိုဘူးပေါ့နော်ဒါမျိုး comment line တွေရေးရတယ်ပေါ့နော်တခါရေးရတာမဟုတ်ဘူးဒီကို comment လုပ်တိုင်းမှာရေးရတယ်ပေါ့နော်မရေးချင်တော့လဲကျွန်တော်တို့ဒီ script file စောက်ထားပြီးတော့အဲ့ script file ကနေပြီးတော့မှ run လိုက်လို့ရတယ်ပေါ့တရားမတုံးမဲနဲ့ကျွန်တော်တို့ GitHub desktop ကိုတုံးမယ်ပေါ့နော်